မြောက်ကိုရီးယားဟာနောက်ထပ်ရန်စတာတွေလှုပ်ဆောင်ဖို့ရှိနေတယ်လို့စက်တင်ဘာလ26ရက်နေ့ကတောင်ကိုရီးယားနိုင်ငံသားရေးဝန်ကြီးကန်ကျုံးဟွာကထုတ်ဖော်ပြောကြားလိုက်ပါတယ်။မဟာဗျူဟာနဲ့နိုင်ငံတကာလေးလာရေးဌာနကိုရောက်ရှိစဉ်သူမကမြောက်ကိုရီးယားဟာနောက်ထပ်ရန်စတာတွေလှုပ်ဖို့အလားအလာအလွန်များနေပါတယ်။ဒါပေမဲ့တန်ခင်းတမန်ခင်းနဲ့ရှင်းလို့ရပါတယ်လို့ထုတ်ဖော်ပြောကြားခဲ့တာဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံသားရေးဝန်ကြီးနဲ့အတူအမေရိကန်နိုင်ငံသားရေးဝန်ကြီးဟောင်းမက်ဒလင်းအော့ဘရိုက်လည်းအဲဒီဌာနကိုရောက်ရှိနေပြီးလှုပ်ဝက်လမ်းကြောင်းတချို့တော့ရှိလာနိုင်တယ်လို့ပြောကြားခဲ့ကြောင်းသိရပါဗျ။အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာမြောက်ကိုရီးယားကိုစစ်ကြေညာခဲ့တယ်လို့မြောက်ကိုရီးယားနိုင်ငံသားရေးဝန်ကြီးကစက်တင်ဘာလ25ရက်နေ့ကပြောကြားခဲ့ပြီးမြောက်ကိုရီးယားလေကြောင်းပိုင်နယ်ထဲရောက်မလာပေမဲ့လည်းအမေရိကန်ဘုံကျဲလေယာဉ်တွေကိုပစ်ချတာအပါအဝင်ပျော်ရဲအနေနဲ့လက်တုံးပြန်ခွင့်ရှိနေတယ်လို့ဆိုပါဗျ။